အဲ့တော့အရေးကြီးတာလူစီဖာကိုဘယ်လိုခေါ်သေးတယ်ဆိုတော့အဲ့ဒီအချိန်ကလေးကသူ့ကိုနာနေတာမတော့ကျဲအေးနောက်ပြီးတော့ဘယ်လိုခေါ်သေးတယ်ဆိုရင်အဲ့ဒီကောင်းရင်တမန်အားလုံးကိုနော်ဖယားတခင်ဤသားလို့ခေါ်တယ်အဲ့ဒီတော့ကဖယားတခင်အားဘယ်လိုခေါ်သေးတယ်ဖယားတခင်ရဲ့သားလို့နေတယ်ဆိုတာတွားလို့ရတာပြောတယ်တန့်ရှင်မြင့်မြတ်တဲ့ဘုရားအနာကိုသူတို့ကသွားလို့ရတယ်နေလို့ရတယ်ဒါပေမဲ့သူတို့နေတာတော့ဒီကဘာပေါ်မှာနေရတယ်သူတို့ရဲ့ပလင်ကဒီမှာရှိတယ်ဒီမှာနေရတယ်သို့တော့ဘုရားစီကိုကောင်းကင်ဘုံတတိယထဘုရားစီကိုသူတို့သွားလို့ရတယ်အဲ့ဒါဒီလိုပဲအဲ့တော့ဟိုဒီကဘာကြီးကဒီကဘာကြီးကဖန်ဆင်းထားတဲ့ဒီကဘာစဖန်ဆင်းခရက်ကသာဝရရှင်ရောင်ဖန်ဆင်းထားတယ်တိပင်းနေအလုံးသာဝရရှင်နေတရိစံအလုံးသာဝရရှင်နေကောင်းကင်တမန်နေအလုံးကောင်းကင်တမန်နေမူဝမနာမတိဒပရိစံနေတဲ့မူဝမနာမတိဒစัจ java ကျိုးကဘာဒီလည်းဘူမနာမတိတာအဲ့တော့ဒီကဘာကြီးကိုဘယ်လိုခေါ်လဲဆိုတော့လူစီဖာဣပရတိတူဦးယင်လူစီဖာဣပရတိတူဦးယင်မကိုက်စားတူယမဖြစ်တာဘူးဒီလိုဆိုရင်ဒီကဘာရဲ့တမောင်းတမောင်းများစွာစစ်ပွဲမရှိစစ်ပွဲများစွာစစ်ပွဲမရှိတိုက်ပွဲမရှိဘူးတိုက်ပွဲမရှိကောင်းကင်တမန်ချင်းချင်းလည်းတိုက်ပွဲမတိုက်ကောင်းကင်တမန်ချင်းချင်းတိုက်ပွဲမတိုက်ဒါ isan ni le ma kai da ma shi. E di ma ji mit tamaw mya swa ja bi ma. Aku a dai ewa go ma phan sin khin. Di be so yi 9000 the ba. Po bi no. Lo ke de 6000 no ma a dai ewa go phan sin naw. Mula phan sin chin no ma le atet shi le myu be.တရှိလေးမျိုးမှာကောင်းရင်တမန်အမြင့်ဆုံးဟုတ်ပြီနော်ဒီရောက်တဲ့ခါကျမှလူကိုဖန်ဆင်းလိုက်တော့တရှိ၅မျိုးဖြစ်သွားတာအာဒံဧဝချင်းကြမှာအဲ့တော့အာဒံဧဝမတိုင်ခင်မှာလူစီဖာရဲ့ပရတိတူဦးမျိုးပြတ်သွားတယ်ဘာကြောင့်သူရဲ့ပရတိတူဦးမျိုးပြတ်တယ်လဲဆိုဖျားရဲ့စီချင်းခံရတယ်ဘာကြောင့်ဘုရားသူတို့စီရင်တယ်ဆိုတော့ကောင်းကင်တမန်မင်း၃ပါးထဲကအကြီးဆုံးလူစီဖာကကောင်းကင်တမန်၃စုတစုကိုနဲ့သူသူ့ရဲ့ပလင်ကိုဒီကဘာကနေတန်ရှင်တော်တောင်ပေါ်သို့အမြင့်ဆုံးသို့အထက်သို့မိမိကိုကိုချီးရပဲမိမိကိုချီးရမှာအဲ့တော့ဟိရှာဆလီမာသူကငါငါငါဆိုတာငါချင်းပြောတယ်ဟဲ့လားငါအထက်ကိုတက်မယ်တက်တက်တက်ဟုတ်ကိုချီးရကိုကိုသူကအမြင့်ဆုံးနေရာသို့ချီးရဖျက်ရကေတူဖျက်ရကေတူဒီตัวพญาเกตุตัวพญาเนี่ยดูเนี่ยพญารู้ตัวนี่รอดเออตัวก็ตัวเนี่ยปลิงโหเนี่ยนี่สวยพี่ตัวพญารู้นี่กูตัวจั่นสีรอดไอ้จั่นสีจริงจอกพญาก็ตุกูเนี่ยฉะเอที่เนี่ยฉะเลยสวยมรณะเยเรที่เนี่ยฉะအဲ့တော့မတ်တဲ7:23ဒုက္ခ10:18ဗျာဒိတ်7:9အဲ့တော့သူ့ကိုဖျားခင်ကအင်းချတော့အင်းချတယ်အင်းချပြီးတော့မှဘယ်အထိနေနေဆိုပြီးမရဏအနည်းဆုံးတွင်တိမြေကြီးအောင်အနည်းဆုံးတို့မြေကြီးအောင်အနည်းဆုံးတို့သူ့ကိုနင်ချစီရင်လိုက်တယ်
ဆင်းလိုက်တော့သူနေတဲ့ဒီကဘာကြီးသူနေတဲ့ပရတိတုဝိညာဉ်လည်းပြတ်သွားသူ့ကိုဒီရန်နေနှင်ထုတ်လိုက်နှင်ထုတ်လိုက်တော့ဇာတုဖြုတ်လိုက်တယ်ဇာတုဖြုတ်လိုက်တယ်အနာဖြုတ်လိုက်တယ်အနာဖြုတ်လိုက်တယ်အလုတ်ဖြုတ်လိုက်တယ်အလုတ်ဖြုတ်လိုက်တယ်သူနေတဲ့ကဘာကိုလည်းသူဆရာပြန်ရုပ်သိမ်းလိုက်သူနေတဲ့ကဘာကိုလည်းသူဆရာပြန်ရုပ်သိမ်းလိုက်သူ့ကိုဒီကဘာနဲ့နှင်ထုတ်လိုက်အဲ့တော့ဒီကဘာကြီးကအမောင်ဖုံးသွားတယ်ဒီကဘာကြီးကအမောင်ဖုံးသွားတယ်ရေဖုံးသွားတယ်ရေဖုံးသွားတယ်အဲ့တော့နှမျိုးပျက်စီးတယ်နှမျိုးပျက်စီးအပင်မျိုးပျက်စီးတယ်မျိုးပျက်စီးတယ်ဒရိစံနေတဲ့ဒီကုန်ဒရိစံနေတဲ့ဒီအကောင်းဒီဒီကုန်အကောင်းတတဝါဒီဒီကုန်တတဝါဒီအဲ့တော့နှမျိုးပျက်တယ်နှမျိုးမတည်ဘူးဖျောက်ပုံကနဲ့ကောင်းရင်တမန်ကြီးထိမသွားဘူးဖျားသူ့ကိုမတတ်ပြီနောက်တစ်ခုစက်ကြဝလာကဘာကလည်းတည်ခြင်းမဝင်ဖျားစီရင်ပဲစီရင်နေဆိုရင်ဒီဥစားကြီးလွန်မိုးတာပဲရှိအမောင်ဖုံးတော့ဖျားစီကတည်ခြင်းမရှိဘူးလေအဲ့တော့ဒီကဘာထဲကိုတည်ခြင်းမဟုတ်ဘူးအဲ့ဒါတည်ဖို့လိုတယ်ဒီလိုဆိုရင်နှင်ချခံရတဲ့နတ်ဆိုးတွေကအခေါ်ဘောပြောင်းသွားတယ်လူစီပါနေစာရလို့ခေါ်တယ်ကောင်းကင်တမန်ကညီနတ်ဆိုးလို့ခေါ်ပါတယ်အခေါ်ဘောပြောင်းသွားတယ်ဒီလိုဆိုရင်ခေါ်ဝပြောင်းသွားတဲ့အခါမှာသူတို့ရဲ့သူတို့ကနှမျိုးပဲကြံတော့တယ်။ပညာကြံတယ်။တကူကြံတယ်။သူတို့တကူချန်ထားပေးတယ်။နောက်သူတို့ရဲ့ပညာကိုချန်ထားပေးတယ်။သူတို့ကဒီကြောင်းတက်စရာမလိုဘူး။စာတင်စရာမလိုဘူး။ဘာသာမဆိုပြီးဖတ်တတ်တယ်။အင်္ဂလိပ်စာလည်းဖတ်တတ်တယ်။ဗမာစာလည်းဖတ်တတ်တယ်။ကရင်စာလည်းဖတ်တတ်တယ်။ဘာသာမစတူဖတ်တယ်အခုကဘာပေါ်မှာပြောတဲ့စကားအလုံးအတူတူအကုန်စကားပြောတတ်တယ်နားလေသူတို့နားမလည်တဲ့ဘာသာစကားမရှိဘာဖတ်တတ်တဲ့စာမရှိသူတို့ကပညာတတ်တယ်သူတို့တတ်တဲ့ပညာဖျားစကားတရရတင်လို့တတ်တာမဟုတ်ဘူးဟုတ်ပြီနော်ကဲအဲ့ဒါတီးပြီးမှဒီဘက်ရောက်တော့ကျက်စီပါတဲ့လူစီပါနေခဲ့ဘူးတဲ့ကဘာကြီးကိုဖျားပြန်ပြင်းလိုက်တယ်ပြင်းတာ6ရက်ပြင်းတယ်ပြင်းတာ6ရက်ပြင်းတယ်တရက်နာတယ်တရက်နာတယ်ဆိုတော့အဲ့ဒီပြုပြင်ခံရတဲ့ကဘာ9ရက်အစဆုံးတွင်9ရက်ကြာပြုပြင်ခံရတဲ့ကဘာဟုတ်လားဟုတ်တယ်6ရက်နေ့အစိုးကြမှာလူကိုဖျားဖန်ဆင်းတယ်လူကိုကြတော့ကောင်းကင်ကြံမှန်ချက်မြင့်အောင်ဖန်ဆင်းတယ်။ဘာကြောင့်လဲဆိုရင်လူကိုဖရာရဲ့တဏ္ဍောဖရာရဲ့ဖြစ်တော်နဲ့ကြူအောင်ဖန်ဆင်းတယ်။လူရဲ့ခန္ဓာကိုယ်မြေကြီးကနေယူပြီးတော့ပုံသွင်းတယ်။ပြီးတော့မှအဲ့ဒီမြေကြီးတုံးထဲကိုဖရာခင်ကအတက်ပုံသွင်းလိုက်တယ်။လိုက်တဲ့အခါမှာမြေကြီးတုံးထဲကိုလူကဝင်သွားတာ။အဲ့ဒီလူရဲ့အတဲ့ရဲ့စိတ်ရဲ့ဝိညာဉ်ကခင်ရားတဲ့ကနေခင်ရားရဲ့နှုတ်ထဲကနေထွက်ပြီးတော့အဲ့ဒီမြေကြီးတုံးထဲကိုသွားတယ်ဒီလိုဆိုရင်မြေကြီးတုံးကမြေအိုးလို့ခေါ်တယ်အိတဲလို့လည်းခေါ်တယ်လူဤမြေအိမ်လို့လည်းခေါ်တယ်လို့လည်းခေါ်တယ်အခုအဲ့ဒါမြေကြီးကဖြစ်တာနော်အောက်ကလာဖြစ်တာဖြစ်တာဒါပေမဲ့လူကြတော့ဘယ်ရနေလဲ။ဖယားရဲ့အထဲကနေထွက်လာ။ဒီလိုဆိုရင်လူဟာမြေကြီးရဖြစ်တယ်လို့ယုံရင်အဲ့ဒီမြေကြီးရဖြစ်တာမဟုတ်ဘူး။အဲ့တော့အင်္ဂလိပ်လိုကျမ်းစာကျမ်းမှာတွားမယ်။မှုတ်သွင်းတယ်လို့ပြောတယ်။ကဘာဦးကျမ်းနှစ်ခွန်းနဲ့။အဲ့တော့မှုတ်သွင်းလိုက်တဲ့အခါကျတော့ဖယားမှုတ်သွင်းလိုက်တဲ့အခါကျတော့အသက်ရဲ့လူရဲ့ဝိညာဉ်ရဲ့စိတ်ရဲ့အဲ့ဒီမြေကြီးမြေအိုးရဲ့ဝင်သွားအဲ့တော့မြေအိုးဖြစ်တဲ့လူထဲမှာအပူတန်တော့
จตนาสิลัวกูตันนาเยจีอ่ะกูไม่ตันบุโอเคเนาะเยจีอ่ะกูไม่ตันบุแต่ว่าแท้มาရှိတယ်လူอ่ะกูတယ်ထาวရထาวရဖြားလေးကနေထွက်တာအဲ့တော့အဲ့ဒီလူကိုမှဖျားကကဘာကြီးကိုအုပ်စိုးတော့နိုင်တော့ဤလောကရဲ့မင်းဤလောကရဲ့ရှင်သခင်ဤလောကရဲ့ဖျားလူကိုဖျားခတ်တာလေလူကိုဖျားဒီကဘာကြီးကိုလူကိုပေးလိုက်တယ်ဒီကဘာကိုခုလူကိုပေးပြီးတော့ပေးလိုက်အဲ့တော့ဒီကဘာကြီးကလူကိုပေးလိုက်တော့ဒီကဘာပြန်ပြုခြင်းခံရတော့ကဘာပြန်ပြုခြင်းခံရတဲ့ကဘာပြန်ပြုပြင်တော့ဒီကဘာဟောင်းတော့တည်သွားတာနှမျိုးရှိတယ်အပင်ရဲ့တရိษံရဲ့တည်သွားတော့တရိษံနဲ့အပင်ကိုအတစ်ပြန်ဖန်ဆင်းတယ်တရိษံနဲ့အပင်ကိုအတစ်ပြန်ဖန်ဆင်းပြီးမှလူကိုနောက်ဆုံးကြမှာဖန်ဆင်းအဲ့တော့ဘုရားဖန်ဆင်းခံငါးမျိုးထဲမှာအမြင့်ဆုံးพันธุ์เสียงกระเดะกะหนูอ่ะญาปิยาရှိတယ်ญาปิยาရှိတယ်စဉ်းစားတတ်တယ်စဉ်းစားတတ်တယ်ဘုချုပ်တတ်တယ်ဘုချုပ်တတ်တယ်ဘုချုပ်နိုင်ရဲ့အာနာတဘူဖုံးရှိတယ်ဘုချုပ်ဖုံးရှိတယ်ຈောင်းတက်ဆံလို့ဘူးຈောင်းတက်ဆံလို့ဘူးဘုရားပြောစကားနားလေတယ်ဘုရားစကားပြောတတ်တယ်စကားပြောတတ်တယ်အခုမွေးကစားကလေးလို့မဟုတ်တော့အာဒံယောဟာအခုမွေးတဲ့ကလေးကလူမိမကြီးမွေးတာအာဒံဧဝရဆိုတော့လူကဒီမွေးတာဟုတ်ဘူးဘုရားနေရာကြီးထွက်လာဘုရားနေထွက်လာဘုရားနေရာထွက်လာတာအာဒံဧဝရကအဲ့တော့အာဒံဧဝရကျတော့အစင်အမြင့်ဆုံးဖြစ်အဲ့ဒီဥယျာဉ်ထဲမှာထားထားတယ်ငိုမနာတည်နေနောက်တော့ပုံသွားမယ်ဒီအလိုက်ဧဝရုဖန်ဆင်းတဲ့အချိန်ကနေကားလိုက်ကြည့်ရတယ်လေတော့ဒီဥယျာဉ်ထဲမှာအေးဒီဥယျာဉ်ထဲမှာဘုရားခင်လူကိုထားတာပဲအေးဒီဥယျာဉ်မှာဘုရားခင်ဘုရားခင်ကအဲ့ဒီအေးဒီဥယျာဉ်ထဲမှာရှိနေတဲ့လူကိုဘုရားခင်နဲ့အတူထားထားတဲ့နောက်တနည်းနဲ့ပါဘုရားရှင်ကလူနဲ့တူတူနေနေတဲ့နေပြီးတော့မှလူကိုတတိပိစကားတခွန်ပြောတယ်အခုညီမရှိရှိတဲ့ဘေးအားလုံးကစားလို့ကောင်းတဲ့ဘေးကြီးပဲစားဖို့အတွက်ဖန်ဆင်းတာကစားလို့ကောင်းတယ်ရှိတာအားလုံးစားတနည်းလုံးစားရဟုတ်လားအဲ့ဒီအပင်ရဲ့ဒီအပွင့်အရွက်ခေါအားလုံးစားလို့ရအတိဘေကအပင်တိုင်းအပင်တိုင်းဟာကောင်းတာကြီးပဲကောင်းပြင်းတဲ့ပြင်းတဲ့ကောင်းတာကြီးအရွက်တိုင်းအခေါက်တိုင်းဟာကောင်းတာကြီးပဲအရွက်တိုင်းအခေါက်တိုင်းဟာကောင်းတာကြီးပဲဖန်ဆင်းထားတဲ့မြတ်အားလုံးကောင်းအောင်ဖန်ဆင်းထားတယ်ဒါပေမဲ့ကောင်းမကောင်းဒီကြောင့်အပင်တပင်ဘူတော့အဲ့ဒီအပင်တော့တော်မစားနဲ့ကောင်းစားတဲ့နေ့မှာအစ္စလာမ်တည်လိမ့်မယ်အဲ့လားအကြီးအဲ့တော့အဲ့ဒီဟာတော့မရှင်းပြတော့ဘူးလို့ဆိုရင် YouTube ထဲမှာရှိပြီတခြားနေရာမှာတင်ပြီအဲ့ဒီကောင်းကောင်းဆိုတဲ့အပင်ကိုမရှိတဲ့အရွယ်ရောဝင်ရောခေါ်ရောတီရောဒီစီတော့အစိတ်လုံးဝမရှိအရင်ဥယျာဉ်ထဲမှာရှိတဲ့ပင်ထဲမှာကဘာပေါ်မှာရှိတဲ့ပင်ထဲမှာဒီစီတော့စိတ်ဒီစီတော့စိတ်လုံးဝမရှိဘူးလုံးဝမရှိဘူးဘယ်အပင်မှာမှမရှိဘူးဘယ်အပင်မှာမရှိဘယ်ဒီဘယ်ရွက်မှာမှဒီစီတဲ့စိတ်မရှိဘူးဘယ်ဒီဘယ်ရွက်မှာမှဒီစီတဲ့စိတ်မရှိဘူးတန်ရှင်းတဲ့ဖျားဖန်ဆင်းတဲ့ကဘာကြီးဒီတန်ရှင်းတဲ့တရှိနေတယ်။ကောင်းမြတ်တဲ့ဘုရားဖန်ဆင်းတဲ့ကဘာကြီးဒီ။ကောင်းမြတ်တဲ့ဘုရားဖန်ဆင်းတဲ့ကဘာကြီးဒီ။ကောင်းနေတယ်။ကောင်းနေတယ်။
အဲ့တော့အာတန်ဧဝရုံမှာထားတယ်ဟိုအပြင်ရဲ့တီးတော်မဆန်းတဲ့စားတဲ့နေ့မှာဧကံမတည်လိုက်တယ်တကယ်လို့မစားခဲ့ရင်အဓိပ္ပာယ်ကတည်နိုင်လားမတည်နိုင်ဘူးမစားခဲ့ရင်တည်နိုင်လားမတည်နိုင်ဘူးမစားခဲ့ရင်တည်နိုင်လားမတည်နိုင်ဘူးဒီလိုဆိုရင်အာတန်ဧဝရုံဖျားဖန်ဆင်းခရေရတည်နိုင်လားမတည်နိုင်ဘူးလားတည်နိုင်ဘူးတည်နိုင်လားမတည်နိုင်ဘူးလားတည်နိုင်ဘူးမတည်နိုင်ဘူးအဲ့ဒီအချိန်ခရေရကဘာပေါ်မှာရှိတဲ့ဘဲအပင်ပဲကြည့်ကြည့်မူအိုနိုင်မတည်နိုင်ဆိုမူအိုနိုင်မတည်နိုင်ဘာပေါ်မှာရှိတဲ့ဒရိစံဒီလည်းပဲမူအိုနိုင်မတည်နိုင်ဒရိစံဒီလည်းပဲမူအိုနိုင်မတည်နိုင်ကဘာမြေကြီးကြောက်ခဲတတ်တတ်ကူအလုံးနဲ့ဘာမြေကြီးကြောက်ခဲတတ်တတ်ကူအလုံးနဲ့မူအိုနိုင်မတည်နိုင်မူအိုနိုင်မတည်နိုင်ဖျားဖန်ဆင်းတဲ့ကဘာကြီးထဲမှာတည်ခြင်းအစိမ့်မရှိပါဘူး။ဖျားဖန်ဆင်းတဲ့ကဘာကြီးထဲမှာတည်ခြင်းအစိမ့်မရှိပါဘူး။တည်ခြင်းအစိမ့်မရှိ။အဲ့တော့တိဖို့လိုတယ်။အဲ့ဒီလူမှာလူကိုမနာလို့တော့လူအဲ့ဒီလူကိုမနာလို့တော့ရန်သူရှိတယ်ရန်သူရှိတယ်အဲ့ဒီလူကိုဖျားပိတ်တိတ်ပေးပြီးခတ်ထားတာကိုအဲ့ဒီလူကိုဖျားပိတ်တိတ်ပေးပြီးခတ်ထားတာကိုမနာလူတဲ့ရန်သူရှိမနာလူတဲ့ရန်သူရှိတယ်ဖျားတိတယ်ဘာလို့ဆိုဖျားကိုဖျားဆိုတော့တိတယ်လေအနာကပ်ပါဖြစ်မယ်ဆိုတော့ကြိုတိတယ်လေဟုတ်လားဖျားအနာကပ်ကိုချိုတည်တယ်ဒါပေမဲ့လူကတည်လားမတည်ဘူးမတည်ဘူးအဲ့ဒါအကြောင်းရှိတယ်ဘာကြောင့်လဲဆိုရင်ဖျားကလူဤအဖဖြစ်ခြင်းနဲ့ဖျားကလူဤအဖဖြစ်ခြင်းနဲ့လူကိုဖျားဤသားဖြစ်စေခြင်းလူကိုဖျားဤသားဖြစ်စေခြင်းအဖနဲ့သားဟာဖျားနဲ့သားဟာပြန်လာချစ်ဖို့ရင်းနှီးဖို့ပြန်လာချစ်ဖို့ရင်းနှီးဖို့တာကဖောက်ကိုအာကူတက်စီခြင်းတာကဖောက်ကိုအာကူတက်စီခြင်းတာကဖောက်ကိုအာကူစီခြင်းနဲ့တာကဖောက်ကိုအာကူစီခြင်းနဲ့အဖကတာရဲ့ရှိရင်းအတွက်လုံခြုံရေးအတွက်စောင့်ဝင်ရေးအတွက်တာဝန်ယူခြင်းနဲ့ဘာသာရှိတယ်ဘာသာရှိတယ်တာဝန်ရေးတဲ့တာဝန်ရှိတယ်တာကဖာဖာတာဝန်ဘယ်လောက်ချစ်တယ်ဆိုတာသိစေခြင်းဘာသာဘာသာဆိုတာသိစေခြင်းဒီတကြောင်လို့သူ့ကိုသူ့ကိုဘုရားသခင်ကဖျားပေါ်မှာအဖပေါ်မှာအာကူမီကိုနိုင်အောင်ဖန်ဆင်းခရေကသူ့ကိုပေးတဲ့ဉာဏ်ပညာကအစကပေးတဲ့ဉာဏ်ပညာကအမြင့်ဆုံးမဟုတ်ဘူးလူကိုပေးတဲ့ဉာဏ်ပညာကလူကိုပေးတဲ့ဉာဏ်ပညာကနည်းနည်းလေးပဲပေးတာအရင်ဥယျာဉ်မှာရှိတဲ့အသက်ပင်ဆိုတာရှိအဲ့ဒီတဲ့ပင်ယူစားခဲ့ရင်သူကဖျားစီကအတဲ့ရဲ့ညံပညာရဲ့ဖုံးရဲ့ကိုကသူ့ထဲမှာတူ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 လာတူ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 လာရင်အဲ့ဒီနံပါတ်နှစ်ပလင်ထိထိုင်နိုင်တဲ့အကြီးချင်းညံပညာဖုံးတူရှိလာအတက်ပင်ကိုစားရင်အတက်ပင်စားရင်သူ့အတက်ကဘယ်လိုဖြစ်လာမလဲတူတူတူတက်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 ဖုံးကူကူကူရှိရှိရှိပြီးတော့အဲ့ဒီနမနှစ်ပလင်ရောက်သွားတဲ့အထိဖျားကပြင်ဆင်ထားတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီအကျံစီကိုဖျားကျံစီထားတယ်ဒါပေမဲ့အာဒံကဖျားနဲ့အာဟာရနေသွားတယ်
ဟုတ်လားတာဟာယနေရင်ဖယားနဲ့စကားပြောတာများများမရှိရင်သူကဖယားရဲ့ကြံစီမတိနိုင်တော့ဖယားနဲ့တာဟာယများများရှိမှပဲဖယားရဲ့ကြံစီကိုဘာဖြစ်မလဲအဲ့တော့ဖယားကသူ့သားကိုအဖပေါ်မှာဤကွာကူစီခြင်းနဲ့ဖရားသူတော်ဘုရားဘုရားကိုဆုတောင်းပေးနေတာတင်နံပေးနေအဲ့ဒီတာလေးကအဖရဲ့ချစ်ချင်းကိုလည်းတီးမယ်အဖကိုလည်းအာကူတက်မယ်အဖနဲ့ကိုလည်းအာကူတက်လာရင်ဘယ်ညာရလဲအဖရဲ့နေရာတော့ဘယ်မှာရှိတဲ့ပြင်ပေါ်မှာအဲ့တော့ဝုန်းတိုင်းဆိုတော့တကူမပေးလိုက်ဒီတော့မြင့်တဲ့တကူကိုဖန်ဆင်းကြတဲ့ချက်ချင်းမပေးလိုက်ချက်ချင်းပေးရင်လူစီဖာလို့တနည်းဘုံကံမှာဆိုရည်စရာရှိတကူချက်ချင်းပေးရင်ဆိုညာပြင်အောင်ချက်ချင်းပေးရင်တနည်းပါဖြစ်မလဲလူစီဖာဘုံကံလို့ဘုံကံလာမှာဘူးဆိုရည်စရာရှိလို့တကူဒီကဘာပေါ်မှာရှိထားပြီးတော့တင်နာပြုံးမယ်တင်နာပြုံးအဖကိုအကူတက်အောင်ဟုတ်လားတင်နာပြုံးကိုဒီအစ်စ်မှတ်ထားတာအဲ့ဒါကို neutral လို့ခေါ်တယ်အလဲအလတ်အစ်စ်ပဲရှိသေးတယ်ဟုတ်လားအဲ့တော့သူ့ကိုလည်းလွတ်လပ်ခြင်းပေးထားတယ်အာဒံလည်းလွတ်လပ်ခြင်းပေးထားတယ်လွတ်လပ်ခြင်းပေးပြီးတော့မှ warning တစ်ခုပေးထားတယ်တတိပေးတယ်ကောင်းကောင်းတီချွန်ရပင်အတီကိုတော့တော်မဆန်နေစားတဲ့နေမှာရမန္တရာမေကာမတီလေးဘာလို့ဆိုဖျားကြိုတိပြီလားညာဒီကအတိုင်းဧဝတုထဲကိုဘာလာတွင်းတော်မလဲဧချင်းဧချင်းဘာလာတွင်းတော်မလဲဧချင်းဘာလာတွင်းမလဲဧချင်းအဲ့ဒါဘုသူကြိုတိတဲ့ဆိုဘုသူကြိုတိတဲ့ဆရာဘုသူဘုသူကြိုတိတဲ့ဘုရားကြိုတိတဲ့ကြိုတိတဲ့အတွက်ကြောင့်အမြဲတမ်းမင်းခွန်မေးသည်ဖြစ်စေစကား warning ခုပေးသည်ဖြစ်စေအဲ့ဒီဘုရားရဲ့စကားထဲမှာအဖြေရှိတဲ့ဆိုဘုရားရဲ့စကားထဲမှာအဖြေရှိတဲ့ဟိုအပင်ရဲ့တီးတော့တော်မဆန်းနဲ့စားတဲ့နေ့မှာဧကံအမှန်တိလိမ့်မည်ဒီမှာကြည့်ခိုးအပင်လို့ဖျားနေရုံထိုးရင်တကယ်တော့ခိုးအပင်မှတည်ခြင်းရှိတာမဟုတ်ဘူးတည်ခြင်းလာတော့မယ်ဒီလိုစီကိုတည်ခြင်းလာတော့မယ်ဆိုတာကိုကြိုတင်အရေးပြောတာပြောနေအဲ့ဒီပြောနေရှိတယ်လေဖယားပြောချင်တာတေခြင်းကိုမင်းတို့ထဲကိုလာသွင်းဖို့ရန်သူရှိတယ်ဆိုတော့ဖယားကျူပြောတာသဘောပေါက်လားဟမ်ဟမ်ဟမ်အဲ့ဒါတော့ပေါက်တယ်ဟုတ်လားအဲ့ဒါတော့ပေါက်တယ်အဲ့ဒီမှာကောင်းကောင်းပင်စိုက်တာပြေမပေါက်တာဟဲ့ဘာဖြစ်လို့ကောင်းကောင်းကောင်းမကောင်းပင်အဲ့ဒီမှာစိုက်တယ်အဲ့ဒီအပြင်ကကောင်းနေဘာကြောင့်မစားနဲ့ပြောတယ်လဲဆိုအဲ့ဒီအပင်မှာလာပြီးတော့အဲ့ဒီအပင်ကနေတစ်ဆင့်တည်ခြင်းတွင်းမယ်ဆိုတာဖြစ်အပ်တည်တယ်ဒီအပင်မှာမဟုတ်ဘဲအပင်ကနေဖြစ်ဖြစ်လာတော့မှလीဒါပေမဲ့တိတိကျကျပြောရင်ဒီအပင်ကနေလာမယ်ဆိုတာဒီလေဒီအပင်မရှိဘူးထုတ်ပလိုက်တယ်ထားနောက်တပင်ကနေမလာဘူးလာအောင်မှာပဲဒီလေမောပင်ကနေလည်းလာနိုင်တယ်ဒီစပြစ်ပင်ကနေလည်းလာနိုင်တယ်ဒီဖျားတော့အဲ့ဒီအပင်မှာအဆိပ်ရှိတာမဟုတ်ပါဘူးလို့ပြောပြီးပြီဖျားပန်းစင်းတဲ့အပင်မှာအဆိပ်ရှိလားအပင်မှာအဆိပ်ရှိတာမဟုတ်ဘူးအပင်ကနေလာမှာအဲ့ဒီကအပင်ကနေလာတော့မှလာရင်သူကအဲ့ဒီအပင်ကနေကိုလာပြီးတော့မှသူတို့အထဲကိုတည်ခြင်းတွင်တော့ဟုတ်ပြီလား
ตัวบ่าวล่ะเออนี่อเปิ่นมาใส่สิล่ะลูกไม่สิบูเอ้าตีบ่หลูเลยดิอเปิ่นมาใส่ไม่สิบูบาเพลอเลยสิอเปิ่นอเปิ่นแล้วไปใส่ตีနိုင်เนี่ยใส่ไม่สิตัวบ่าทุกลงมาสิแต่เบยตริษันมามาตีနိုင်เนี่ยใส่ไม่สิตุเปียนชินบดุแล้วป่าล่ะเนาะตุตะมีแล้วป่าล่ะตุตะมีแล้วป่าล่ะแม้ไอ้ตรุตะมีแล้วเปลี่ยนชินป่าล่ะยินเปลี่ยนชินแล้วเนี่ยตรุตะมีเนี่ยตรุตาเปลี่ยนทิ้งมาတော့อูมั้ยลิဟုတ်ပြီလားအဲ့တော့အဲ့ဒီပုံဆောင်ချက်ကိုအရင်တည်ဖို့ဟုတ်တယ်ဒါပေမဲ့အဲ့ဒီဟာမဖြစ်ခင်စัจ जा ထဲမှာဒီနှစ်နေတောင်တော့တွင်ထဲမှာတည်ခြင်းဆိုတဲ့နတ်ဆိုးကဧဝတဲဝင်သွားတယ်ဆိုအဲ့တော့တည်ခြင်းဆိုတဲ့နတ်ဆိုးကဧဝတဲဝင်သွားတာကဖန်ဆင်းထားတော့ကအဲ့ဒီအေဒုဥယျာဉ်ထဲမှာနတ်ဆိုးရှိတာမှမဟုတ်တာဟုတ်ကဲ့ခေါ်ဘက်ကပါနေလားနတ်ဆိုးကဖျားဖန်ဆင်းတဲ့ထဲမှာမရှိဘူးဖျားနတ်ဆိုးကိုမဖန်ဆင်းဘူးလေတော့ဘာပေါ့လားဟုတ်ပါဘူးဟိုကကဘာတော့မှလည်းကောင်းပြီတမန်အဖြစ်ပဲဖန်ဆင်းထားတာကြီးဟုတ်ပြီနော်ဟုတ်ပြီအဲ့ဒီတော့ကအကောင်ကောင်းရင်တမန်ဒါပေမဲ့သူတို့ကဖျားပုံတန်ပြီးမှသူတို့ကိုငရဲအထိစီရင်ပြီးမှသူကနတ်ဆိုးဖြစ်သွားတယ်အဲ့တော့အဲ့ဒီနတ်ဆိုးဘယ်ကလာတယ်ဆိုတိပူကဟိုပက်ကဘာနေလားဒီအာရန်အဝါလို့ဖန်ဆင်းတဲ့ဒီကဘာထဲမှာနတ်ဆိုးမရှိဘူးတည်ခြင်းမရှိဘူးဆိုဒီဖျားအတစ်ပြုတ်ပြင်းတဲ့ကဘာထဲမှာတည်ခြင်းမရှိတရားမရှိမကောင်းတာမရှိအိုခြင်းမရှိအဲ့ဒါတိဖို့လိုတယ်ဒီအဲ့တော့မှအခုကားလိုက်နောက်ပိုင်းချက်မှာဖျားဘာလုပ်နေတယ်လဲဆိုတော့เอวะเนี่ยดิสิ้นวนไปแล้วเตชินสุอะระเตชินอากุโตอากุโตไอ้ด่านี่อาลูกด่าได้มาฉีเพ็ดไปฉีเพ็ดไปแล้วดีเป็ดจะเรามาอะกาวนี่อยู่แถวเปลี่ยนแค่ไปดีโลสิ้นพันธุ์ซินออกมาพยาพันธุ์ซินออกมาติปินนี่ติปินนี่ตะไคสันนี่อยู่แถวมาเตชินป่ะล่ะမပါဘူးဦးချင်းပါလားမပါဘူးဖြာနာပါလားမပါဘူးယောဂကူပါလားမပါဘူးနတ်ဆိုးပါလားမပါဘူးဟိုးဘက်ကဘာနေဒီဘက်ကူလားတဘောပေါက်လားဟုတ်အေးအဲ့ဒါအီးတိဖို့လိုတယ်လीဒီလိုဆိုရင်ဒုကဟိုးဘက်ကဘာနေဒီဘက်ကဘာဝလာရင်အဲ့ဒါဆိုရင်အင်္ဂလိပ်လိုဆိုရင်จูดาจูดาจูดาနိုင်ငံခြားသားတရားမဝင်တရားမဝင်အဆိုးတွေဒီလူလူကိုအပိုင်ပေးတဲ့ကဘာကိုနတ်ဆိုးလာရင်ဘယ်သူကတရားမဝင်လဲနတ်ဆိုးနတ်ဆိုးကတရားမဝင်တော့ဒီကဘာကိုတရားဝင်ပိုင်တာဘယ်သူလဲလူလူအေးအဲ့ဒါဖြစ်ဖို့လိုတယ်ဒီလိုဆိုရင်လူကနတ်ဆိုးကိုပြကိုခွင့်ရင်မှားပြီလေမှားပြီလူကနတ်ဆိုးကိုပြန်ယေရှုတင်ချီးမွမ်းရင်မာဘီဘောဒီကဘာကိုအပိုင်ပေးတာသူ့ကိုပေးတယ်လူတွေကိုပေးတာပဲဒီကဘာမှာတရားမဝင်ခိုးလာတာသူ့လေနတ်ဆိုးနတ်ဆိုးအဲ့ဒါကြည့်ဖို့လိုတယ်အဲ့ဒီတော့မှဒီနှစ်9000မှာဘုရားပါလုပ်နေတယ်ဆိုတော့ဒီကဘာမြေပေါ်မှာဒီဘာမြေပေါ်မှာဘုရားကျင်းနိုင်ငံတော်ဒီကောင်းကင်ဘုံ၌ဒီတလို့ဒီပေါ်မှာလေပါစီတော့တာယာချင်းညီညွချင်းရှိတလို့ဒီပေါ်မှာလေဒီရှိပါစီတော့ဒီရှိပါစီတော့အေးအဲ့ဒါဘာကြောင့်ဒီလိုဆူတောင်းခိုင်းတယ်ဆိုတော့ဘုရားရဲ့အလိုတော်ကဒီဒီကောင်းကင်ကြီးတစ်ခုလုံးဘုရားရဲ့နိုင်ငံတစ်ခုလုံးကောင်းကင်မှာရှိတဲ့တာယာညီညွချင်းကောင်းတာအလုံးကိုလူတွေရရှိခြင်းနဲ့ဆိုတော့ဒီကိုရွှေ့လာမှာဘုရားနိုင်ငံကိုဒါလူတွေစီရွှေ့လာတော့ဘုရားနိုင်ငံစီရွှေ့လာတော့ရွှေ့လာလို့ဒီကဘာမှာဘုရားနိုင်ငံဒီလိုပြည့်ဝရင်ဆုံးညီစရာမရှိတော့ဒီထာဝရဟုတ်ပြီလားဟုတ်ပြီဒီလိုဆိုရင်ဒီကဘာပေါ်မှာခိုးဝင်လာတာဘာလို့လဲအဲ့တော့ဒီကဘာကိုပိုင်ပိုင်တဲ့လူလူရတဲ့အာနာလူရတဲ့အာနာလူ
ရတဲ့ယာထုဒီလောကကြီးမင်းဒီလောကကြီးရှင်သခင်အဲ့ဒါအားလုံးကိုနတ်ဆုပ်တူယူသွားတယ်လူကတော့ဒီကဘာကြီးကိုနတ်ဆုပ်ပါနှစ်၄တောင်ကြာပိုင်သွားတယ်အဲ့တော့ယေရှုခရစ်ကနတ်ဆုပ်ကို AD 30ရာစီရင်လိုက်တဲ့အတွက်ကြောင့်ဒီကဘာကိုယေရှုကိုလက်ခံတဲ့လူလက်ထဲကိုပြန်အပ်လိုက်ယေရှုကိုလက်ခံတဲ့လူတွေကကဲဟိုဘက်ကဘာတော့ကလူစီဖာဒီလူစီဖာဒီသူနေတဲ့ကဘာကနေသူနေတဲ့ကဘာကနေဖျားနေတဲ့ဖျားခင်နိုင်ငံတို့မြေစုပ်ပေါ်တို့တဲ့ဖို့မိမိကိုယ်ကိုချီးမြှောက်ဖို့ဘုရားတို့ဖြစ်ဖို့ကြံစီပုံကမြင့်ဆုံးကိုသူကြံစီပုံကနဲ့တွေ့ကြောင်းကဘာမြေကြီးရဲ့အနေဆုံးမရဏတဲ့ကိုနှိမ့်ချခြင်းခံရတယ်ကဲခရစ်တော်ကြတော့ခရစ်တော်ကြတော့အမြင့်ဆုံးယာသူကနီအမြင့်ဆုံးယာသူကနေလူကိုချစ်တဲ့တွေ့ကြောင်းလူကိုပြေးခြင်းနဲ့အတွက်ကြောင့်လူတွေဟာနတ်ဆွေကြီးကျုံဖြစ်နေတဲ့အတွက်ကြောင့်အမြင့်ဆုံးရာထူးရတဲ့ခရစ်တော်ကမိမိကိုယ်ကိုနှိမ်ချပြီးတော့ကမ္ဘာပေါ်မှာအနှိမ့်ဆုံးအစင်းဲဆုံးနေရာမှာလာနေတယ်။လူကိုလာအစီခံနဲ့လူကလူရဲ့ကိုယ်စားအသေးခံနဲ့လူရဲ့လူကြခိုက်တဲ့ငရဲတွေကိုလည်းကြခံပေးတယ်။စိတ်စည်နာနဲ့ကမ္ဘာမြေအောက်အနှက်ဆုံးအထိဆင်းပေးသွားမိမိကိုယ်ကိုအမြင့်ဆုံးကနေအနှိမ့်ဆုံးတို့နှိမ့်ချအကြောင်းလို့အဖခင်ကြီးတော်ကအနှိမ့်ဆုံးရောက်နေတဲ့သားတော်ကိုအမြင့်ဆုံးတို့ပြန်ချင်းမြောက်တယ်ခရစ်တော်ကိုတည်ခြင်းကနေအဖပြန်ရှင်စီတော့ခရစ်တော်နဲ့ရွေးကောက်ခံရတဲ့သူတို့တပည့်တွေလည်းခရစ်တော်နဲ့တူတည်ခြင်းခရစ်တော်ကိုအမြင့်ဆုံးပလင်တို့အဖချီးမြောက်တော့ခရစ်တော်၌တည်တဲ့သူတို့တပည့်တွေလည်းအမြင့်ဆုံးပလင်ပေါ်တို့ချီးမြှောက်ခြင်းခံရ။အမြင့်ဆုံးပလင်ပေါ်တို့ချီးမြှောက်ခြင်းခံရ။ကဲအခုချီးမြှောက်ခံရတဲ့လူကကယ်တင်ခြင်းရတဲ့လူနော်။ Born again ကဘယ်မှာရှိတယ်ပြော။ကောင်းကောင်းကောင်းခမီးတော်ရဲ့ညာခမီးတော်ရဲ့ခမီးတော်ရဲ့လက်ရတော်ပဲ။ခမီးတော်ရဲ့လက်ရတော်ပဲ။အမြင့်ဆုံးပလင်ပေါ်ရောက်ပါတယ်။အမြင့်ဆုံးပလင်ပေါ်ရောက်။အဲ့တော့မှ A ဖက်6စနစ်ကိုတွားမယ်။ဒီကဘာကြီးကိုနတ်ဆူအာဒန်စီယာလူတော်တော့ဒီကဘာဖူလုံးမြေပေါ်မြေအောက်ကောင်းကင်အရာအလုံးကိုနတ်ဆူပိုင်သွားတယ်အဲ့တော့ဒီကဘာဖူလုံးရဲ့မင်းအရှင်တခင်ပိုင်ရှင်နဲ့ဆက်ရံဖြစ်သွားတယ်ဖာယဖျားနဲ့ဆက်ရံဖြစ်သွားတယ်အဲ့တော့သူ့ရဲ့တတ်ဟာသုံးဘုံတဘုံကောင်းရင်တမန်လိုက်သွားတဲ့တတ်ဒီဟာຢາທູຢາທູອສິນສິນຊິແດ່ອະທໍມຍະອມຽນສົງເນາະປີ້ຍອັນເຊດຊິເນາະຫມောင်ໄໝກູອສວຍາດໍມິນທີ່ລໍສຸຍິນຄູຂໍດວາແລະອຸສາດີສິນກ້ອງກິມາດີສິນເນາະກ້ອງກິມາດີສິນແຍອະພໍມາມາສາດາ